မြန်မာယုတ်ရှင်နှစ်တရားပြည့်အခမ်းအနားဖွင့်ပွဲကိုမြန်မာယုတ်မြင့်တန်းကြားခမ်းမမပြောင်းလဲခြင်းပါတော်မယ်လို့မြန်မာနိုင်ငံယုတ်ရှင်စီယုံတို့ကဒါဦးရီကျူလီကပြောပါတယ်။ရှားပြည့်ပွဲတော်ဖွင့်ပွဲအတွက်ပြည်သူ့ရင်မြန်မာကျင်းပဖို့အစီအစဉ်ရှိခဲ့ပေမယ့်ကိုဗစ်ရောဂါအခြေအနေကြောင့်ပြောင်းလဲခြင်းပါရတာလို့ဦးရီကျူလီကဆိုပါတယ်။နိုင်ငံကြီးကရီရဲ့အကျိုးမင်းကွန်းစကားသံတွေကိုကြိ
ဒီနေ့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